မင်္ဂလာတော်ကဈေးဆိုင်ခန်းတွေမဖြတ်ရဘူးနေပြည်တော်ကိုအတနာခံစားတန်ထားတယ်လို့ဖြတ်ပေးရမယ့်ဆိုင်ခန်းပိုင်ရှင်တွေကပြောပါရတယ်ဒီသတင်းကိုခိုင်ပန်းတို့ကပေးပို့ထားပါရရှင်ရန်ကုန်တိုင်းမင်္ဂလာတော်ခရီးပင်လမ်းခွဲအကျော်အထက်ကငါမင်္ဂလာတော်အနီးမင်္ဂလာတော်ဈေးကိုပြည်လမ်းကနေဝင်ရောက်ရလမ်းနေဖြစ်တဲ့ဈေးလမ်းနဲ့ရေတမာလမ်းတစ်လျှောက်ကဆိုင်ခန်းတွေကိုစစ်ကောင်စီကအောက်တိုဘာလ23ရက်နေ့နောက်ဆုံးထားပြီးတော့ဖြတ်သိမ်းပေးဖို့စာထုတ်ပြန်ထားပါတယ်နှစ်ပေါင်း30ကျော်ရှိလာပြီဖြစ်တဲ့အဲ့ဒီဆိုင်ခန်းတွေကအင်္ဂလိပ်အုတ်တုံးနဲ့အခိုင်အမာတိစောက်ထားတာဖြစ်ပြီးတော့အခုလိုစောင့်ဝင်နေကြတဲ့ချိန်မှာဆိုင်တွေမဖြတ်ရအောင်လို့နေပြည်တော်အတနာခံစားတင်ထားတယ်လို့ဆိုင်ခန်းပိုင်ရှင်နဲ့နှိဆက်သူတယောက်ကပြောပါတယ်ရောက်ရောက်လာပြီဒါမဲ့လောဆယ်ကမပြောင်းလို့နေပြည်တော်ရောတက်တယ်တက်နေတယ်အားလုံးနားဆုံးနေတယ်အလုံးရဲ့နေ့ကမှာအဲ့ဒါရွှေတင်လာပြီရွှေနေဖြတ်သိမ်းရမယ့်ဆိုင်ကမ်းပေါင်းတရာဟာတက်မြေထဲမှာပါဝင်နေပြီးတော့24နာရီစာချုပ်နဲ့ချုပ်ဆိုထားတဲ့ဆိုင်ကမ်းကားတွေကိုရန်ကုန်တိုင်းစစ်ဌာနချုပ်တက်ရုံမှာတွားရောက်ပေးဆောင်ရတာဖြစ်ပါတယ်။မင်္ဂလာတောင်ဈေးအရှိတ်ချန်ကဆိုင်ကမ်းတွေကတော့တက်မြို့စီမံတရားရေးအဖွဲ့ရောမင်္ဂလာတောင်အပိုင်ထဲမှာရှိပြီးအဲ့ဒီရုံကန်ဆိုင်ကမ်းကားတွေကိုတွားရောက်ပေးဆောင်ရတာဖြစ်တယ်လို့သိရပါတယ်။မင်္ဂလာတော်ဈေးအနီးပတ်ဝန်းကျင်မှာဖွင့်လှစ်ရောင်းချကြတဲ့ဈေးဆိုင်ချင်းတူပေမဲ့ဆိုင်လာကပေးဆောင်ရတဲ့နေရာချင်းကမတူဘူးလို့ဈေးအနီးဆိုင်ကန်းဖွင့်လှစ်ရောင်းချသူတယောက်ကပြောပါတယ်။ဟိုအပေါ်ကဆိုတော့တက်မြေတက်ရုံမှာသွားပြီးလာစားဒလာတခါလာစားပါဘူး။ဟိုအပေါ်ဆိုတက်မြေဒီရစားစီးပြီးစီးပြီးအဒီနာရီရဲ့ဒလာတခါဒီနာရီရဲ့စီးပြီးအပေါ်အကျတမ်းကြီးဆိုတဲ့ကြားရကြာကြီးချနေတော့ကြာကြီးတူကြာကြီးချမ်းချမ်းမင်္ဂလာတော်ဈေးအတွင်းမှာဆိုင်ငန်းတွေက6ကန့်နေတလို့ဈေးဝင်းအပြင်ဘက်ကတက်စီပင်နဲ့တယုံအောက်ကဆိုင်ငန်းတွေကတော့စီစီကကရှိပါတယ်ရွှေဆိုင်ကြီးတွေ ID ပစ္စည်းဆိုင်တွေကွန်ပျူတာသင်တန်းခန်းမတွေစတဲ့ကုန်ပစ္စည်း Amazon ဆိုင်ငန်းတွေကိုတွေ့ရမှာဖြစ်ပါတယ်အခုလိုမိုးလေကင်းလွတ်တဲ့သတင်းကြုတ်ကာလကိုမှီပြီးတော့ကုန်စည်ရောင်းအားတက်ဖို့မျှော်လင့်ထားတဲ့ဈေးဆိုင်တွေကဆိုင်ငန်းတွေဖြတ်ဖို့အတွက်အခက်အခဲရှိတယ်လို့ဆိုင်ငန်းပိုင်ရှင်တဲ့နှိဆက်သူတူကဆိုပါတယ်ဆက်သွင်းနေပထမဒုစရဝန်ကတော့ဆက်သွင်းနေပြီပေါ့မပြီးထိုင်ချိတဲ့ပစ္စည်းထားလို့ပဲဒီကတော့ရှင်းအခုတော့ဆိုင်ငန်းပေးမလားဆိုင်ငန်းပေးမလားပါပဲတော့ချိန်ကြီးဆွဲအောင်မပေးမလားတော့ဒီကပူလင်းရသေးသေးရတော့ရောင်းရမလားတောင်းတဲ့အချိန်ကျတော့ဒီလိုမျိုးပါလို့ဒီရတဲ့ဆောင်းဝင်နေရတဲ့အဆင်မပြေဟောဖြစ်တာတက်မြို့လို့ခေါ်တဲ့မင်္ဂလာတော်မြို့ဟာရန်ကုန်တိုင်းအတွင်းကတခြားမြို့နယ်တွေလိုမြို့ဝင်မြို့ထွက်ဆိုင်းဘုတ်ဆိုင်ထူထားတာမရှိပေမဲ့ဖြတ်သိမ်းရမယ့်ဆိုင်ငန်းတွေမှာတော့စစ်ကောင်စီမိသားစုဝင်တွေအပြင်အရက်သားတွေကလည်းဈေးဆိုင်တွားရောက်ခွင့်လင့်နေတာပါအခုလိုဖြတ်သိမ်းရမယ့်ဆိုင်ငန်းတွေအများစုကအရက်သားတွေတွားရောက်ခွင့်လင့်ကြတဲ့ဆိုင်ငန်းတွေဖြစ်ပါတယ်စစ်ကောင်စီလက်ထက်မှာစီးပွားရေးကြက်တဲပြီးတော့အလုပ်ကိုင်ရှာပါနေပေမဲ့ခဏတစ်ဖြုတ်မိကိုရာကျူးကျော်အိမ်တွေဈေးဆိုင်တွေစတာတွေကိုအနာခတ်ပြီးမှစာထုတ်ဖယ်ရှားတာတွေကို2021ခုနှစ်အာဏာသိမ်းပြီးကတည်းကဇက်တိုက်လှုပ်ဆောင်လာနေတာဖြစ်ပြီးအများပြည်သူဒုက္ခရောက်နေကြပါတယ်ကျမတို့ခိုင်ပန်းနူပါ